The ones and zeros command create 4 by 5 matrix locally in which the first two rows are zero and the next two rows are ones. Ones in the chip. Okay, 4 by 5 matrix. 4 by 5 matrix. First two rows are zero. First two rows are zero. Zero. Then the next two rows are one. One. 1 1 1 1 okay so what is 4 by 5 matrix ไอ้တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီနှစ်ခုကိုတသက်ဒီနှစ်ခုကိုတသက်လုပ်လိုက်မယ်1s နဲ့လုပ်လိုက်မယ်ဒီနှစ်ခုကို1s နဲ့လုပ်လိုက်မယ်1s နဲ့လုပ်ပြီးတော့ပေါင်းပါပေါ့နော်โอเคအဲ့တော့ဒီနှစ်ခုကိုရေးတာဆိုရင်ဘယ်လိုရေးမလဲဆိုတော့4 by 5 matrix တို့ရှိတယ်ဒါပေမဲ့ဒီနေရာလေးပဲဒီ ရိုးနှစ်ခုနဲ့ကောလံ5ခုပဲဒီလိုလိုချင်တယ်အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲ1 matrix ကြီးတို့ကတော့အေးလို့ထားလိုက်မယ်နော်အေး equal 1 a sorry a matrix ကြီးပါဒါကြီးအေး matrix ကြီးပါဒါကြီးအေး matrix ကြီး1ကနေ 2t ဒါဒီမှာကောမာခဏလိုက်တယ်ဒါဆိုရိုးပြောတာ1 နဲ့ 2t နော် 1 နဲ့ 2t ဒီကောလံကြောင်ကျွန်တော်ဘယ်ရမ်းလဲပြည့်ပြည့်မလဲ1 2 1 to 5 1 to 5လို့ရေးရရတယ်နော်သို့မဟုတ်ဒီနားလေးမှာဒီလိုလေ
The last four column of the four row A with the element 5 through H of V. 5 ka ni shit thi ye V ye 5 ka ni shit thi ဥစ္စာ ਨੇ သာထုတ် မှာ 1 2 3 4 6 9 10 ဒီ 4 လုံး ਨੇ မှာ ဒီ 4 လုံး သာသိမ့်မယ် အဲ့လိုပဲ last four column of the fifth row A အဲ့တော့ last ဒီ column ဖြစ်မယ် 5 ကောင် လေး ညံ မှာ column 3 ရဲ့ through 5 of the third row of B column 3 to 5 column 3 to 5 ဖြစ်မယ် row က third row တရူဆိုဒီကောင်တရူရဲ့3 to 5 10 နဲ့3ဒီကောင်လေးအဲ့လိုစားသိမ်းမယ်နော်အဲ့လိုစားသိမ်းမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီပြန်တော့သုံးနေထားရတော့ဒီကောင်လေးကိုကျွန်တော်အရင်ရေးကြည့်လိုက်မယ် A ကဘာဖြစ်မလဲ2 5 8 11 40 70ဒါကတရူတိုင်းသွားလိုက်မယ်3 6 9ဇက်တိုက်ရေးရရရနော် 9 12 50 80တရူ2ရူ3ရူ4 7 10 30 60 90 5 8ဒီကောင်လေးကိုကျွန်တော်ညှိရမယ်11 40 70 20 6 9 12 50 80 21အဲ့ကောင်ပြေးလိုက်ဒါ A ဖြစ်ပါတယ်နော် B 5 10 50 20 25 30ဟာတရူ30 35 40 45 50 55 55 60 65 70 75 80အဲ့လိုဘီရယ်ဘီရပက်တာကပက်တာက99ကနေပြီးတော့91တိ99 98 99 96 95 94 93 92 97 problem 23ဒါကိုကျွန်တော်အရင်ဆုံးသိလိုက်မယ် problem 2 3 run ကြည့်လိုက်မယ်ဒါဆိုရင်အဘက်တာမှန်သွားပြီအဲ့တော့ဆိုတော့ကျွန်တော်တွေ့နေတဲ့ပုံစံတိုင်းဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြောခဲ့သလိုပဲ A က column တွေက column တွေကနောက်ဆုံး၄ခုနောက်ဆုံး၄ခုဆိုတော့3 4 5 6 3ကနေ6ထိကအကုန်နီးပါးပြောင်းလဲမယ်အကုန်နီးပါးပြောင်းလဲမှာဘယ်ဟာပဲကျန်မလဲဆိုတော့2 row လေးတစ်ခုပဲကျန်မယ်2 row လေးတစ်ခုကျွန်တော်ရေးကြည့်လိုက်မယ် A ရှေ့ကဥပမာဒါကော်မာဒီလိုဖြစ်မယ်နော်ဒါက row ဒါက column အဲ့တော့
Roma ma pasi mondo Roma 1 piang lai me 2 ma piang lai u 3 piang lai me 4 lai piang lai me 5 lai piang lai me aito row a rai piang lai me column ja lo chan lo byoke de lo be tu a less 4 column lo byoke na aito 3 2 6 account ni piang lai me ai nyan ma a sa thu me ai nyan ma a sa thu me ba sa thu me so chan lo byan chi me first two row of b first two rules ဆိုလို့ပြောရရဲဒီကောင်ကဒါဒီဘက်မှာကျွန်တော်က matrix ပုံစံနဲ့ရေးလို့ဒီကောင်ကပါတယ်ကောင်ဒီကောင်ကကြတော့ဒီ b ကဂွင်းသေးတယ်မှာရေးတယ်ကောင်ဒီလိုပုံစံမျိုး b ကပြန်ရေးမှာအဲ့တော့ first two rules ဖြစ်တဲ့တွေ1ရေ2ရေဒါက row ကိစ္စပြီးသွားပြီ column column ကိစ္စ column ကအဲ1 2ရေပါပြင်မယ် first and third row in with the first four column or there ပြောတယ် first four column ပြောတယ် 1 2 4အဲ့ဆိုရင် तू က1 row ရေ3 row ရေတွေပြီးသွားပြီနောက်တစ်ခုကျွန်တော်တို့ဒီ4 row မြောက်သွားမယ်4 row မြောက်မှာဆိုရင် the last 4 column or the 4 row of a ရေ4 row of a ကျွန်တော် 4 row မှန်သွားပြီ last 4 column မှန်သွားပြီ 5 through 8 of v လို့ပြောထားတယ် 5 through 8 of v ဆိုတော့ v ကဘတာပဲဖြစ်တာဖြစ်တဲ့အတွက် row ရေ column တွေစဉ်းစားရမှာမဟုတ်ဘူး 5 ကနေ 8 အကောင်ကဒီ 4 row တွေဖြစ်မယ်ပြီးတော့fifth row အတွက်ကြတော့တဲ့ the last four column of the fifth row or a or b မှာ fifth row last four column through five or the third row or b 3 to 5 เนาะဒါကော b comma ဒါက row နဲ့ column ဆိုတော့ row ကဘယ်လိုယူမလဲ row က third row လို့ပြောတယ်အဲ့တော့ third row ဆိုတော့3ယူလိုက်မယ် 3 through 5 column လို့ပြောတယ်မှာ third row 3 through 5ဆိုတော့တင်းတင်းတုံးဒီ65နေမျိုး80ဒီ3 through 5ဆိုတော့3 through 5 3 through 5ဆို3ရနေ5 ဒီ3 through 5ဖြစ်မယ်အဲ့လိုမျိုးဖြစ်မယ်เนาะ control s ကျွန်တော်တို့ဒီကောင်တွေကဒါရမှန်သွားဖြစ်တဲ့တွေဒီကောင်တွေကို display မပြတော့ဘူးဒီစကားမပြတော့ဘူးနည်းဖြီးထုတ်ကြည့်မယ်เนาะမှားနေတယ် okay ဘာမှအနေနဲ့ပြန်စစ်ကြည့်မယ်ကျွန်တော်ပြန်စစ်ကြည့်တဲ့အခါမှာဒီမှာသူကနောက်ဆုံးဥစားပြောထားတာကတဲ့ less 4 column of the fifth row of a လို့ပြောရင်เนาะ less 4 column ဆိုတော့fifth row ဆိုတော့1 2 3 4ဒီ4ခုနေမှာစသည်မှာအဲ့ဒါကမှ तू ကပြောထားတာ3 through 5 column က3ရနေ3ရနေ5ရလို့ပြော3ရနေ5ဆိုစဉ်းစားကြည့်3ရ3ရ4ရ5 column 3ခုပဲရှိ column 3ခုဆိုတော့3ခုကိုဒီမှာစသည်လို့မြင်အောင်အဲ့တော့ဒီမှာ2 through 5ဖြစ်မှာမှန်လိမ့်မယ်အဲ့တော့ကျွန်တော်တော့2လို့ကြောင်းကြည့်မယ်နော်2လို့ကြောင်းကြည့်ပြီးတော့ run ကြည့်မယ်ဟောဒီမှာရသွားအပြည့်ရသွားအဲ့တော့ကျွန်တော်တို့ထင်တော့ဒီနားမှာ error တခုတက်သွားတယ်လို့ထင်ပါတယ်ပုံပုတ်ဆောင်မှာတက်တာဖြစ်နေမယ်เนาะအဲ့လိုလေးသက်ဖြစ်တဲ့ဥစ္စာကိုကျွန်တော်တို့ဒါမှန်ရောမှန်ရလားဆိုလို့အဖြေတိုက်မလဲဆိုကျွန်တော်ပြင်မှာချပြီးတော့တွက်ကြည့်မယ်ချပြီးတော့မှဆိုရင်ဒီကောင်လေးရေးမယ်နော်ဒီကောင်လေးရေးရမှန်လားမှန်လားကျွန်တော်ပြင်သိမယ်ဒါဆိုမှန်ပြီအဲ့ဒါကိုကျွန်တော်တို့ဒီကောင်လေးကိုပြန်ကြည့်ရတယ်ဒီ A ရတာပဲဘာမှမပြောင်းလဲရသေးဘူးကျွန်တော်အစားသင်းမှာသူပြောတဲ့အတိုင်းပဲ less 4 column of the first and third less 4 column ဆိုတော့ဒါလေးကျွန်တော်ဖြတ်လိုက်မယ်နော် less 4 column အဲ့ဒီမှာအစားသင်းမှာဖြစ်တယ် less 4 column လို့ပြောတယ် last four first and third row ဆိုတော့ first and third row လာပြင်မယ်အဲ့ဒါကိုဗျာနဲ့သိမှလဲ with the first four column of the first and first two row first four column ဆို5 10 50 20ဒီမှာစသင်းမယ် 5 10 50 20စသင်းမယ်ဒီမှာကြတော့ first two row ဆိုတော့30 35စသင်း30 35 40 45စသင်းမယ်နော်အဲ့တော့ဒါပြီးသွားပြီနောက်တစ်ခုပြီးသွားနောက်တော့ the last four column of the fourth row တဲ့ the last four column of the fourth row 10 2 3 4 last four column of the fourth row ဆိုတာဖြတ်လိုက်မယ်ညံမှာအစားသိမ့်မယ်နော်အဲ့ညံမှာဘာသိမ့်မလဲဆိုတော့ v ရ5ကနေ8ထိကိုအစားသိမ့်မယ်5ကနေ8ထိတဲ့10 2 3 4 5 6 9 8ဆို95နဲ့စားမယ်နော်95နဲ့ပြော95 96 99 98 okay အဲ့ဒါရင်နောက်ဆုံးတစ်ခုကြည့်မယ် the last four column of the fifth row တဲ့ last four column ဆိုတော့ဒါလေးညံမှာစသင်းမှာဖြစ်တယ် last four column ဖြစ်လိုက်မယ်အဲ့မှာကျွန်တော်တို့ပြောခဲ့တဲ့ဥစားပြန်တိုက်ကြည့်မယ်နော်အဲ့မှာတဲ့ with column with column 3 through 5တဲ့ 3 through 5 of the third row of b third row ဆိုမလားအဲ့တော့3 through 5 3 through ဆိုတော့3 4 5 3 through 5ဟုတ်ကဲ့ね3 through 6ဖြစ်မယ် 3 through 6ဆိုတော့ရမယ်သူမို့2 through 5ဆိုလဲရမယ်အခုကျွန်တော်က2 through 5ယူရအောင်နော်2 through 5ယူရတော့60နဲ့စလိုက်မှာပေါ့နော်60နဲ့စလိုက်မယ်60 65 90 95 okay အဲ့ဒါဆိုရင်ဒါလေးရအဖြေလေးဖြစ်မယ်အဲ့တော့ဒီအဖြေမှန်လားမှန်လားကိုကျွန်တော်တို့တစ်ချက်ပြန်ကြည့်မယ်5 95 96 97 sorry ဒီမှာကဒါကျွန်တော်မှားတာဖြစ်တယ် तू ကပြောတာ5 through 8လို့ပြောတာကို5 through 8ဆိုကျွန်တော်ဒီမှာများတာ5ပြီးနည်းသွားโอเคကျွန်တော်ရှင်းလားအဲ့ဆိုရင်
ဒီပုံစံတွေသုံးဖို့ကိုပြန်ပြီးတော့ကိုယ့်ကိုယ် practice လေးပြန်လုပ်ထားလုပ်ထားပြီးတော့ဒီ rule တွေကိုယ်လမ်းတွေကို change လုပ်ကြည့်လုပ်ကြည့်ပြီးတော့မှားတဲ့ထင်တဲ့သို့မဟုတ်တချို့ဟာတွေနားမလည်ဘူးဆိုရင်ကျွန်တော်ပြန်ပြီးတော့ရတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်